န္တလေးတားနေသားကြီးမဒရာမြို့နယ်အတွင်းမှာရှိတဲ့ ARI မြကန်းဘေးကဘာပြိုတဲ့နေရာတွေမှာမြေချောင်းထိန်းသိမ်းမှုအတွက်တက်တော်ဦးစီးဌာနကရေရင်းမြစ်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနဲ့အတူပူးပေါင်းပြီးရေဝတ်တံခံနိုင်တဲ့မူပင်တင်မျိုး2000ကိုပြိုးထောင်ထားကစိုက်ပျိုးဖို့နေရာတွေမှာစိုက်ပျိုးပေးသွားမယ်လို့မန္တလေးတိုင်းဒေသကြီးတတော်ဦးစီးဌာနကနေသိရပါဗါး။အဲ့ဒီ ARI မြေကမ်းဘေးကဘာပြိုတဲ့နေရာတွေမှာမြေချောင်းထိန်းသိမ်းမှုအတွက်ရေဝတ်တံခံနိုင်တဲ့မအူပင်တင်မျိုးတွေအပြင်ဒေသမျိုးရင်းကန်ထိန်အပင်တွေဖြစ်တဲ့ဒေသအခေါ်ဝကျူပင်၊ကိုင်းပင်၊ထီကယုံပင်တွေပါရေထိန်းနေရာတွေအကြားမှာထည့်သွင်းစိုက်ပျိုးသွားပြီးမြေကမ်းဘေးမှာရှိတဲ့ကျေးရွာတွေကိုမိုးရင်းမှရေတိုက်စားတဲ့ဌာနကနေကင်းဝေးအောင်လှုပ်ဆောင်နေပါတယ်လို့မန္တလေးတိုင်းဒေသကြီးတက်တော်ဦးစီးဌာနညွှန်ကြားမှုဥမြင့်သိန်းကအခုလိုပြောပါဗျ။ဒီမှာဒီအရာကြီးမြေကမ်းဘေးကကျေးရွာတွေဟာကျွန်တော်နှစ်စဉ်ဒီမြေချောင်းပြောင်းလဲမှုကြောင့်ကျွန်တော်ရေတိုက်စားမှုခံရပါတယ်။တို့အနေနဲ့လည်းဒါအမှန်တမ်းမှလည်းဒုက္ခရောက်ကြပါဘူး။ဘာလို့ဆိုတော့ဒီတို့ရဲ့ရွာတွေဟာဒါရေတိုက်စားမှုကြောင့်ကဘာပြုံမှုကြောင့်ပျက်စီးဆုံးရှုံးနေမှာဒါနဲ့ပတ်သက်လို့လေသက်ဆိုင်ရာတိုင်းကြိုက်ဆိုတော့ပဲတို့တော်ကူစရာများတယ်ဒါကျွန်တော်တို့စဉ်စဉ်တင်ပြပြီးတော့မှဒါပတ်ပတ်ကျွန်တော်ငွေရရှိဆွမ်းမီစီမံများတယ်သူချမှတ်ဆောင်ရင်းရှိပါတယ်ဒီမာလီတိုင်းဒေသကြီးအတွင်းမှာတော့ဒီအမေရိကန်ဘာဘေးမှာရှိတယ်ကြည့်ရမယ့်ဟုတ်တယ်ကျွန်တော်တို့ရေမြှိုးဌာနအနေမှာဒါကျွန်တော်တို့ကဒီကဘာမျိုးထင်းထင်းကြီးဒီအင်ဂျင်နီယာပညာနဲ့အတိုင်းသူဆောင်ရနေတာရှိတယ်လို့တရုံးစီဌာနကလည်းကျွန်တော်တို့ကဘာပြုထင်းနေရေးအတွက်သူ့ပြည်ဆိုင်ရာလုပ်ငန်းတွေလည်းဖော်ရဖို့စီမံဆောင်နေရှိပါတယ်။မြေကဘာထိန်းသိမ်းကာကွယ်ရေးလုပ်ငန်းတွေမှာကန်ထိန်းတမန်တဲ့အတူဒေသမျိုးရင်းကန်ထိန်းအပင်တွေကိုပါတွဲဖက်စိုက်ပျိုးဆောင်ရွက်နိုင်ဖို့အတွက်ဧပြီလ22ရက်နေ့က ARI မြေကမ်းဘေးရွာတွေကိုမန္တလေးတိုင်းဒေသကြီးတယန်ဇာတာနှင့်သဘောပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဦးဦးမျိုးတေမန္တလေးတိုင်းဒေသကြီးတတော်ဦးစီးဌာနညွှန်ကြားမှုဦးမြင့်သိန်းတိုင်းအဆင့်ဆက်ဆက်ဌာနအကြီးအကဲတွေကမရေယာမြို့နယ်အတွင်းမှာရှိတဲ့အရာရီမြေကမ်းဘေးရှိကမ်းပြိုချေးရွာတွေမှာမူပင်တင်မျိုးများစိုက်ပျိုးရေး Vativa Crest စိုက်ပျိုးရေးကမ်းပြိုကာကွယ်ရေးအတွက်ဆောင်ရွက်နေတဲ့အစီအမံတွေကိုကွင်းစင်ကြည့်ရှုဆက်စည်းခဲ့ပါတယ်။